ကိုကအင်တာဗျူးဖြည့်ကိုအကောင်းဆုံးပြင်ဆင်ပြီးသွားပြီဒါပေမဲ့အင်တာဗျူးမခေါ်ရင်ဘယ်လိုသွားဖြည့်မှာလဲဟုတ်တယ်မလားအင်တာဗျူးခေါ်ဖို့အတွက်နံပါတ်1အရေးကြီးဆုံးကကိုယ့်ရဲ့ CV form ပါ CV form က first impression ပါကိုယ့်ရဲ့ CV form ကိုသူတို့ကြည့်ပြီးသူတို့ကြိုက်တယ်ဆိုမှကိုယ့်အင်တာဗျူးပေးမှာပါအဲ့ဒီအတွက် CV form ကိုတေချာပြင်ဆင်ပါကျွန်တော်ဒီဗီဒီယိုမှာ CV form ရေးနီးခင်မိတဲ့ CV form တိုင်ကြတဲ့ CV form တစ်ခုဖြစ်အောင်ဘယ်လိုပြင်ဆင်ရမလဲဆိုတာကိုဘယ် application ကိုသုံးပြီးပြင်ဆင်ရမယ်ဆိုတာကိုအလကားမျှဝေပေးတော့ပါမယ် application လေးကတော့ဒီ Canva ဆိုတဲ့ application လေးပဲဖြစ်ပါတယ် CV form 400ကိုမြန်မာငွေ2000ကျော်လောက်နဲ့ရောင်းနေတဲ့အချိန်မှာဒီ application လေးကိုတည်ထားမယ်ဆိုရင်တော့ဒါဟာရွှေတွင်းတွင်းရထားတာနဲ့တူတူပါပဲဒီ application ထဲမှာဆိုရင် CV form အပြင် phone wallpaper တွေ YouTube thumbnail တွေ video ready to use တွေ pamphlet တွေ Facebook post တွေ Instagram post တွေပြီးလို့ရှိရင် logo တွေပြီးလို့ရှိရင် t-shirt design တွေအထိကိုလုပ်လို့ရပါတယ် CV form တစ်ခုကိုကျွန်တော်အစမ်းလုပ်ပြပါမယ်အခုမြင်နေရတာတော့ CV form design တွေပဲဖြစ်ပါတယ် CV form design တွေကရွေးချယ်စရာအများကြီးရှိတဲ့အတွက်ကျွန်တော် CO ကိုနှိပ်လိုက်ပါမယ်ဒီထဲမှာကိုကြိုက်တဲ့ design ကိုရဲ့အလုပ်ကိုရဲ့ career life နဲ့တင့်တော်မယ်ထင်တဲ့ CV form design ကိုရွေးချယ်ဖို့ကျွန်တော်အကြံပေးခြင်းပါတယ် CV form ကိုဘယ်လိုအပ်ရမယ်ဆိုတာကိုကျွန်တော်ပြပေးပါမယ်ကိုနှစ်သက်တဲ့ CV form တစ်ခုကိုတွေ့ပြီးဆိုတာနဲ့အဲ့ဒီဟာကိုထောက်လိုက်ပါထောက်လိုက်ပြီးဆိုတာနဲ့အဲ့ဒီ CV form ထဲကိုဝင်သွားပါလိမ့်မယ်ဒါပေမဲ့ internet ကတော့လိုပါတယ် line ကောင်းရင်ကောင်းသလိုမြန်ပါတယ်ပုံကိုထောက်လိုက်ပါပုံကိုထောက်လိုက်ပြီးဆိုရင် replace ဆိုတာလေးပေါ်လာပါတယ် replace ဆိုတာလေးမှာနှိပ်ပြီးတော့ကိုထည့်ခြင်းနဲ့ကိုရဲ့ CV form ထဲကပုံကိုကိုလှမယ်ထင်တဲ့ပုံကိုထည့်နိုင်ပြီပဲဖြစ်ပါတယ်ကိုကနာမည်ကို change နေတယ်ဆိုရင်နာမည်ကိုထောက်ပြီးပြောင်းရေးလိုက်ရုံပါပဲအင်မတန်လွယ်ကူရိုးရှင်းပါတယ်ကျွန်တော်ရဲ့ video တွေကအကျိုးရှိတယ်ဆိုရင်တော့ကျွန်တော် video တွေကိုလည်း share ပေးဖို့မျှော်လင့်ပါတယ်